ထိန်သိမ်းကြစီတဘာဝမှာမိတ်ဆွေပေါင်းတို့ခင်ဗျာအပတ်စဉ်တိုင်းတင်ဆက်ပေးနေကြထိန်သိမ်းကြစီတဘာဝအမွေဆိုတဲ့ကဏ္ဍလေးရောက်ရှိလို့လာခဲ့ပြန်ပါပြီဒီဒီမှာတော့တဘာဝပါဝင်ခြင်းထိန်သိမ်းရေးမှာတခန်းတခန်းနာအနေပါဝင်နေတဲ့နိုင်ငံရေးတည်ငြိမ်မှုများအကြောင်းကိုကျွန်တော်အနေနဲ့တင်ပြပေးပါရစေမိတ်ဆွေများခင်ဗျာ စကားပေါ်အစိုးရတစ်ခုရှိပါတယ်။ရန်ငွေတွေရဲ့ကြားမှာဥပဒေရဲ့လက်တံဟာအရာမရောက်နိုင်ပါဘူးဆိုတဲ့စကားပဲဖြစ်ပါတယ်။မိတ်ဆွေများလည်းကြားဝကြမယ်လို့ထင်ပါတယ်။ဟုတ်ပါတယ်မိတ်ဆွေ။ဥပဒေဟာရန်ငွေတွေရဲ့ကြားမှာအလုံးမဖြစ်ပါဘူး။ထို့သူပါပဲနိုင်ငံရေးတည်ငြိမ်မှုမရှိဘဲနဲ့လေတဘာဝပါဝင်ခြင်းကိုထိန်းသိမ်းဖို့ဆိုတာဟောလွယ်လောက်ပါဘူး။ ဒီလိုမျိုးခစ်ပြတ်တဲ့အခါမှာခစ်ပြတ်တဲ့အထဲမှာအခွင့်ကောင်းယူကြတဲ့လူတွေပေါ်တတ်သလိုခစ်ပြတ်တဲ့အထဲဆိုတဲ့ပုံကူများဟာလေဒီအခြေအနေကိုစောင့်မျှော်နေတတ်ကြတာပဲဖြစ်ပါတယ်။နိုင်ငံတစ်ခုရဲ့တန်ဆာတာဟာနိုင်ငံရေးမတည်ငြိမ်လက်နက်ကိုင်အဖွဲ့အစည်းတွေအသီးသီးရှိနေတဲ့အချိန်မှာလက်ဝေယူရာစေခါကြီးတွေဖြစ်တတ်ပါတယ်။ကမ္ဘာပေါ်မှာရှိတဲ့နိုင်ငံတော်တော်များများကိုလေ
ာကိုတွေ့ရပါတယ်သူတို့ငါတမင်းနဲ့ကိုပိုင်လွတ်လပ်စွာတည်ရှိနေတဲ့လက်နက်ကင်အဖွဲ့အစည်းအသီးသီးဟာဒီသဘောဝါးနေရရှိတဲ့တန်ဇတတွေပေါ်မှာပဲမိခိုးနေကြတာများပါတယ်နိုင်ငံရေးတည်ငြိမ်မှုမရှိတာစီးပွားရေးမကောင်းတာလုပ်ငန်းကင်ငန်းတွေအဆင်မပြေတာနဲ့နောက်ဆုံးမှာအလွယ်တကူရရှိနိုင်တဲ့တွင်းထက်တန်ရာဇာတာများကိုပဲထုတ်ဖို့ရောင်းချပြီးကုန်ခန်းကြရတာဖြစ်ပါတယ်ဒီလိုဒေသတွေမှာမောက်ခိုလမ်းကြောင်းတွေများစွာရှိတတ်ပါတယ်အဓိကတန်ရာဇာတာပြိုဆင်းရာနေရာတွေပဲဖြစ်ပါတယ်တချို့ကလည်းပြောကြပါတယ်ဒီလိုတန်ရာဇာတာတွေကြောက်မယ်စစ်ပွဲတွေဖြစ်ရတာပါတဲ့အဲဒီလိုတနည်းပြောရမယ်ဆိုရင်လည်းရပါတယ်ဒါမဲ့လည်းဒီတစ်ချက်ထဲနေတော့အကြောင်းပြချက်ပေးလို့တော့မရပါဘူးနိုင်ငံရေးတည်ငြိမ်မှုဟာပို့ပြီးခရကြမယ်လို့ထင်ပါတယ်။တန်ဆာတာပေါ်ကျော်သွားပြီမယ်လေ။နိုင်ငံရေးတည်ငြိမ်မှုရှိတဲ့နိုင်ငံတွေမှာတန်ဆာတာတွေဟာဘုံအောင်လုံးအောင်နဲ့ကုန်ခန့်သွားတာမရှိပါဘူး။စနစ်တကျသုံးဆွဲကြပါတယ်။ခိုင်မာတဲ့နိုင်ငံရေးအဆောက်အအုံရှိတဲ့အတွက်ကြောင့်မလို့ပညာတဲ့လူတန်းစားထွန်းကားတဲ့အတွက်ကြောင့်လူလက်တန်းစားပေါ်ကျော်သွားတဲ့အတွက်ကြောင့်မလို့ပူးပေါင်းဆောင်ရွက်နိုင်တဲ့ဒီမိုကရေစီစနစ်ရှိတဲ့အတွက်ကြောင့်မလို့လူမှုအတွင်းမှာလည်းတည်ငြိမ်မှုရှိတဲ့အတွက်ကြောင့်မလို့ရေရှည်တည်တံ့သောအကျိုးစီးပွားနဲ့လုံခြုံပြီးတန်ဆာတာများဟာတည်မြဲကြတာများပါတယ်မိတ်ဆွေများခင်ဗျာဒီလိုတည်ငြိမ်တဲ့လူအဖွဲ့အစည်းကိုရရှိဖို့တနည်းပြောရမယ်ဆိုရင်တော့နိုင်ငံရေးတည်ငြိမ်မှုရရှိဖို့ဆိုတာဟာမျှတမှုတွေတန်းသူဆက်ဆံခံရမှုတွေပေါ်မှာအများကြီးမူတည်ပါတယ်အဖွဲ့အစည်းတစ်ခုနဲ့တစ်ခုအတွင်းမှာကွာဟမှုကြီးထွားသွားခြင်းဟာဒေသအတွင်းမတည်ငြိမ်မှုတွေကိုဖြစ်ပေါ်စေပါတယ်အချို့သောနိုင်ငံတွေမှာတော့နိုင်ငံရေးမတည်ငြိမ်မှုဟာအာဏာရှင်ကြောင့်ဖြစ်ရတာလို့ယူဆလို့ရပါတယ်အာဏာရှင်တွေအချင်းချင်းဗိုလ်လူကြတာပဲဖြစ်ဖြစ်အာဏာရှင်တဦးတည်းရဲ့လက်ဝါးကြီးအုပ်ချုပ်မှုကြောင့်ပဲဖြစ်ဖြစ်နိုင်ငံအတွင်းမှာပြိပခါတွေဖြစ်ပေါ်တတ်ပါတယ်ဒီလိုနိုင်ငံရေးမတည်ငြိမ်မှုတွေကိုကုစားပေးနိုင်မှုနိုင်ငံရေးတည်ငြိမ်မှုရရှိနိုင်မှုကြိုးစားနိုင်တဲ့စနစ်တစ်ခုကတော့ဒီမိုကရေစီစနစ်ထွန်းကားရေးပဲဖြစ်ပါတယ်လူတဦးအဖွဲ့အစည်းတစ်ခုပေါ်မှာမူတည်ပြီးတိဆောက်ထားတာမဟုတ်တဲ့အတွက်ကြောင့်မလို့အလွယ်တကူရိုင်းလဲသွားဖို့ရမဖြစ်နိုင်ပါဘူးအများရဲ့စံနာနဲ့လောက်ရတဲ့အလုပ်တွေခက်ခဲပေမဲ့လည်းရည်ရှင်မှာတည်တဲ့ခိုင်မြဲပါတယ်ဒါပဲလေအားနည်းချက်တစ်ခုကတော့ဒီလိုပါဝင်ကြတဲ့ပြည်သူဟာနိုင်ငံရေးရည်ကြီးမြင့်ရမှာဖြစ်ပါတယ်အသိပညာကျွယ်ဝရမှာပဲဖြစ်ပါတယ်ဒီလိုအားလုံးရဲ့ပါဝင်မှုတွေဟာနိုင်ငံရေးတည်ငြိမ်မှုတစ်ခုကိုရရှိနိုင်ပါတယ်မိတ်ဆွေနောက်တစ်ခုကတော့ပါတီနိုင်ငံရေးလှုပ်ရှားမှုတွေအားကောင်းမှုလိုတာပဲဖြစ်ပါတယ်ဘလို့ပဲဖြစ်ဖြစ်နိုင်ငံရေးတည်ငြိမ်မှုများကိုပြန်လည်သုံးသပ်ရမယ်ဆိုရင်တော့အာဏာရှင်တွေကြောင့်ဖြစ်ရတဲ့နိုင်ငံရေးမတည်ငြိမ်မှုတွေဟာပိုပြီးများပါတယ်တဘောကြတဘောစင်းဖြစ်နေတာ ਨੇ ပဲမိမိတို့စိတ်ကြိုက်ကြွ
ချက်လဲနေချင်တာနဲ့ပဲနိုင်ငံတော်မှာရောက်ရက်ခတ်ပြီးမတည်ငြိမ်မှုတွေဖြစ်ရတာဖြစ်ပါတယ်ဒီလိုမတည်ငြိမ်မှုတွေကြောင့်လဲသဘာဝပတ်ဝန်းကျင်တန်ဇတတွေပုံမကုန်ခန်းရတာပဲဖြစ်ပါတယ်မိတ်ဆွေများခင်ဗျာဘယ်လိုပဲဖြစ်ဖြစ်နိုင်ငံရဲ့တည်ငြိမ်မှုမရှိခြင်းဟာသဘာဝပတ်ဝန်းကျင်ကိုပျက်စီးစေတာကတော့သေချာလာပါတယ်သဘာဝပတ်ဝန်းကျင်ထိန်းသိမ်းမှုရဲ့နောက်ွယ်မှာရှိနေတဲ့လူမှုအတိုင်းဝိုင်းတွေဥပဒေတွေဌာနဆိုင်ရာလှုပ်ဆောင်မှုတွေမီဒီယာသမားတွေဒါတွေအားလုံးဟာနိုင်ငံရေးတည်ငြိမ်မှုရှိမှသာပုံမှန်စီးဆင်းနိုင်တာပဲဖြစ်ပါတယ်။ဒါကြောင့်မလို့သဘောပတ်ဝန်းကျင်ကိုချစ်မြတ်လို့တဲ့သူတိုင်းသဘောပတ်ဝန်းကျင်ရှင်သန်နိုင်သောနိုင်ငံရေးတည်ငြိမ်မှုတစ်ခုနိုင်ငံရေးစနစ်တစ်ခုကိုတည်ဆောက်ဖို့ရာလိုအပ်ပါတယ်ဆိုတဲ့အကြောင်းကိုကျွန်တော်အနေနဲ့တင်ပြပေးပါရစေ။နိုင်ငံရေးတည်ငြိမ်မှုများကိုဖော်ဆောင်ခြင်းဖြင့်သဘောဝတရားကိုထိန်းသိမ်းနိုင်သောပုံကူများဖြစ်နိုင်ကြပါစေလို့ကျွန်တော်အနေနဲ့ဆန္ဒပြုဆုတောင်းပေးပါတယ်။ကျွန်တော်ဇော်နိုင်ဦးပါ Radio Veritas Asia Myanmar Service